ကယူဆိုင်ရတာဘယ်လိုဆိုတော့ main ကလေးတွေကဘုခုမလဲလှနေမှလေနော်ဟုတ်ပါတယ်ဟိုနည်းနည်းနည်းညီတို့ရေလောက်ရပူလှကျင်လာတယ်ပူလှကျင်လာတယ်မိကက်လေးပြင်လာရင်လည်းအဲ့လိုအင်းရလိုမျိုးလေမျက်ခုံးမွေးအထူးကြီးဆွဲတာနှာခမ်းကြီးရိတ်ရိတ်ဆိုရင်မလုပ်ချင်တော့ဘူးနော်အဲ့တော့ဟိုနုနုလလလေးကိုဖြစ်ချင်တော့တာနုနုလလေးဖြစ်ချင်တော့တယ်ဆိုတော့အဲ့လိုဖြစ်ချင်တော့တာဆိုတော့အဲ့လိုပုံမှန်ထပ်ပို့ပြီးတော့ခယူဆိုင်ရတယ်လေအသက်30မပြေးသေးပါဘူးသူသိတယ်ဒါပေမဲ့ပြေးကြံလာနေတဲ့အချိန်မှာပို့ပြီးတော့လူကလေလှပအောင်ကျမ်းမာလာအောင်ပျော်ရွှင်အောင်ပို့ပြီးနေရတာပေါ့နော်အဲ့ဒါတော့နင်ကခုနောက်ပိုင်းပို့ပြီးတော့အလေးစိုက်လာတယ်အမှုပညာမလုပ်ဖြစ်လဲနင်ကကြိုးစားပြီးလှအောင်နေရမှာပဲကြိုးစားပြီးလှအောင်နေရမှာပဲဟုတ်ကဲ့ပါရှင်ကဲအခုဒါခုနကနင်ရပြောသွားတယ်တေးသန့်ရှင်တယောက်ဆိုတော့ fashion mind ရောအလှပရောပြီးတော့ဒါအတန်ကောင်းအောင်လဲကိုကိုရန်အမြင် view ဆက်ရမှာပဲဆိုတော့ကိုရဲ့ဒီအတန်ပေါ့နော်အမြင်တန်းပေါ့ကောင်းနေအောင်လို့ကျမ်းမာရေးကိုဘယ်လိုမျိုးတည်ချလေး view ဆက်ဖြစ်သေးလဲအာသူစမ်းနေဒီနေ့ကလေနီးအတန်ကောင်းတယ်လို့မထင်ပါနဲ့ဒီနေ့အတန်အရင်နာနေရယ်အတန်ကျိုးကထိပ်ပြီးလုံးမလုံးချင်ဘူးလို့ဆိုတော့နီးအေးမဝလို့လေအေးမဝတာရယ်ကိုဟိုဘောရက်ကူးကြီးတွေဆက်နေရယ်နီးအတန်နည်းနည်းထိတယ်ပေါ့နော်အဲအမြဲတမ်းတော့လူဆိုတော့လူဆိုတော့ဘယ်လိုခေါ်မလဲဆက်ရုံမဟုတ်ဘူးလေနော်ဟုတ်ပါတယ်ဆိုတော့ဓာတ်ဥရုပြောင်းလဲခါကြရင်အေးမဝတာအလုံးများတာကြရင်တော့လူရဲ့အတန်ကျိုးကဟိုဘောနော်ကျမကြီးမကောင်းတာမျိုးရှိတတ်တယ်နီးတော့ညာတော့ဖြစ်တော့ကျမကြီးကောင်းနေနေရလေဟိုဒါပေမဲ့အခုနာနေဆိုရင်လည်းကြိုးစားပြီးထိန်းဆိုလို့တော့ရတယ်ပေါ့နော်အဲ့တော့နေတော့မှအငြင်းနဲ့ကျမကြီးကောင်းဖို့အတွက်အဓိကအေးရွားပါတယ်ဟုတ်ကဲ့ပါရှင်ရွားတယ်အကစားလုတ်ပြီးပူကောင်းတယ်အစားတောက်ကိုလည်းဟိုလုံးဝမစားတာမျိုးဝေးလျှော့လိုက်လို့မစားတာမျိုးမရဘူးဘာလို့လဲဆိုတော့သင်းဆိုရတယ်ထထုလည်းအတန်သုံးရတယ်နော်ဟုတ်ကဲ့ရှင်သုံးရလို့ဖြစ်တဲ့အတွက်အတန်ကဟိုဖိုက်ပြေးမှအတန်လာလေလာရအတန်တုံးကလာလာရဲ့ဘာကြည့်အောင်ဖြစ်ရဲ့အကြည့်အောင်ဖြစ်ရဲ့ပြီးအားကစားလုပ်ပြရဲ့ကျမ်းမောင်နေတိကတော့ဒီနေ့အလေးထားရရေကူးအားကစားပေါ့နော်ဟုတ်ကဲ့ရေကူးတဲ့အားကစားနေကြိုက်တယ်အလေးထားရနောက်ပြီးတော့ဟိုကာဒီယိုဘက်ကိုနေနေပို့ပြီးတော့အလေးထားရတော့မောခန့်နိုင်မှနေရကနိုင်နေစိုးနိုင်နေပေါ့နော်ပို့ပြီးတော့အလေးထားပါတယ်အခုတော့ဂျာတိဥတုအကူပြောင်းကြောင်းနေမျိုးလေခါတလီနေမကောင်းဖြစ်ပါတယ်နေမကောင်းဖြစ်ပါတယ်เนาะဒါဆိုလို့ရှိရင်ဒီ body weight နဲ့ပတ်သက်ပြီးတော့ဒါခုနကကာဒီယိုတို့ခုနကပြောရရေကူးတာတို့လုပ်တဲ့အပြင် gym ငေါနေနေသွားဖြစ်သေးလားအပြီးခဲ့တဲ့တလားကတော့ရှောက်သွားခဲ့ပြီးတော့တလားလုံးနေပါသွားခဲ့ပြီးခုအနေနေနိုင်ငံသားခီးသွားပြီးပြန်လာတယ်တော့ရှောက်မသွားဘူးတလားရှိပြီး gym ပြေးနေပါတယ်အဲ့တော့မကောင်းပါဘူးအဲ့ဒါတော့လေဟုတ်ကဲ့ဟိုချင်းစုရဲ့လူကတော့အမြဲတမ်းတော့ဗောနောအိမ်မှာပဲဖြစ်ဖြစ်ကာဒီယိုတခုဆော့ပေးတဲ့နယ်လို့တော့နေနေယူစားတယ်ဘာမလို့ကြိုးစားပြီးပြန်သွားမှာပဲကလေးပြပါရဲပြပါရဲဟုတ်ကဲ့ပါရှင်ကဲဒီတစ်ခါ body weight နဲ့ပတ်သက်ပြီးတော့သိပြီးသားပြီဆိုတော့အသားရည်ပေါ့နော်အသားရည်လာပါဖို့အတွက်ကိုရောနီနီကိုရန်လုတ်ဖြစ်နေတဲ့ beauty tips တွေရှိလို့ရှိရင်ဒါအိမ်တွင်းရပဲဒါနီလန်းလေးတွေပဲဖြစ်ဖြစ်ပရိသတ်တွေကိုမန်လီ FM ပရိသတ်တွေကိုမျှဝေပေးပါနီနီကခရီးရန်သွားတဲ့ခါကျတော့လေအသားကလေအရင်တော့ဒီထက်နေလေးပို့ပြီးတော့ဝင်းသလားလို့ပေါ့နော်အခုတဖြည်းဖြည်းနဲ့ tan color ဖြစ်လာနီလာဟုတ်ကဲ့ရှင်နိုင်ငံမဲ့တော်တော်ဟိုယူရိုဖက်ပဲတော်တော်ပြည်တွင်းမဲ့တော်တော်အဲနေအောင်ကြည်တန်းအရင်ထက်စာပို့ပြီးတော့အရင်ပူပြင်းလာတယ်လို့ထင်ရတယ်နော်ဟုတ်ကဲ့ဟုတ်ပါတယ်ရှင်ဟုတ်ပါတယ်ဟိုနိုင်ငံခြားမှာဆိုရင်လည်းသူတို့ရဲ့ပူချိန်တွေက38တို့40တို့အဲ့လောက်ထိများနေတာဆိုတော့ pollution တွေက air pollution တွေအရင်များလာတယ်အာဘယ်ကောင်မနီနီရောလိုမျိုးအဲ့လိုဟိုအဆုံလှဲ့ပြီးနေလဲဆိုနေရတဲ့အဆုံရတဲ့သူတွေဆိုတော့ပူပြီးပျက်စီးပါတယ်ဟုတ်ကဲ့ဆိုတော့မနီနီကတော့တကူတစ်ခါဟိုလိလာလိုက်စားမှာတကူတစ်ခါဟိုမျိုးဟိုပြုတ်ပြင်တာမျိုးတော့နေရောမရှိဘူးဒါပေမဲ့နေရောမှာဒီတိုင်းပေါ့နော်အဲ့အသားရေလှဖို့အတွက်ကျန်းမာဖို့အတွက်ပေါ့နော်အသီးနှံနေနေမျိုးနေရောများစားပေးမယ်ဒါဝင်းမှန်အောင်နေရပေါ့နော်အသားရေလှပါအောင်လေခါကြရရောလို့ဝင်းမမှန်တာဘာညာဆိုညနာမှာအဲ့လိုအပူဖူးတွေပောက်တာတော့ဘာလို့ဖြစ်လဲဆိုတော့မိရောတက်နိုင်ဆိုရေများတောက်တယ်ဒီလောက်ပဲနေရောလုံနိုင်တယ်ဘာလို့ဆိုတော့အလုံများတဲ့အမျိုးသမီးတွေမှာဆိုရင်အမြင်နဲ့စပါးသွားဖို့ဆိုတော့အားကျမအားမေးလို့ဟုတ်ပါတယ်ဒါကြောင့်အိမ်တွင်းမှာဆိုရင်အေးဝါအောင်အိမ်မယ်ကျန်းမာအောင်နေမယ်နောက်ပြီးတော့ဟိုနေရောအသားရေလှပါဖို့နောက်တစ်ခုကအထူးဂရုစိုက်ပြီးလောက်တာအဲ့မိတ်ကပ်တွေကိုတို့အကြာကြီးပေါ့နော်လိမ့်ထားမျိုးမလုပ်ဘဲနဲ့ဟိုညအိတ်တဲ့ခါမှာတေချာစနေတေချာတန်းစင်ပြီးတော့မှအိတ်တယ်ပေါ့နော်တေချာဖြတ်ပြီးတော့စကင်ကဲတေချာသုံးပေးရညဘက်ကိုဟုတ်ကဲ့အဲ့ဒါကတော့ဒီတိုင်းလှုပ်တဲ့နယ်လှုပ်လို့နေချင်ပါတယ်